ဟဲရောစံဖက်ဟာမသိရင်ကိစ္စကြောင့်စိတ်ညစ်ညစ်နဲ့လျှောက်သွားနေတဲ့အချိန်သူတို့နှစ်ယောက်နဲ့လမ်းမှာတွေ့တယ်ဆိုလဲမမဘူးဗျစခန်းကိုပြန်ရောက်လာတဲ့အချိန်မှာတော့စံဖက်အတွက်တရင်ထူးတစ်ခုကြားလိုက်ရတယ်အဲဒါကတော့တခြားအဖွဲ့တွေဟာစံဖက်ရဲ့နာမည်ခံပြီးဓမြတိုင်နေတယ်ဆိုတဲ့သတင်းပဲပေါ့ဒါကြောင့်ဒီကိစ္စကိုစုံစမ်းဖို့နဲ့နောက်ထပ်ကိစ္စတစ်ခုကတော့ကိုချေကောင်းကိုသ
မဲ့သုံးသွားတဲ့သူတွေကိုမိသွားတော့တာပဲ။အဒီကောင်တွေကိုမိသွားတာနဲ့တပြိုင်တည်းစံဘက်ဟာသူတို့ရဲ့တိုက်ရပါပစ္စည်းတွေကိုဓမြတိုက်ခံရတဲ့သူတွေစီမှာလူသိရှင်ကြားပြန်အပ်ပြီးအဲ့ဒီကောင်တွေကိုတော့စံဖဲကပဲအကုန်တက်ပြစ်လိုက်တယ်ဗျ။စံဖဲရဲ့ဆုံးဖြတ်ချက်ကြောင့်တရွာလုံးကလည်းသူ့ကိုလက်ခုပ်တစ်ဖြောင်းဖြောင်းတီးပြီးချီးကျူးကြတယ်ဆိုပါတော့ဗျ။ဒီကိစ္စတွေဖြေရှင်းပြီးနောက်မှာစံဖဲဟာချစ်ကောင်းကိုခေါ်ပြီးမငွေဖြူစီသွားကြတယ်။တကယ်တော့မငွေဖြူဆိုတာသူ့ထောင်ကလွတ်လာခါစတုန်းကအရက်ဝင်တောင်းရင်လက်ကိုဆွဲပြီးတချင်းရက်ခိုင်းခဲ့တဲ့ကောင်းပါလေဗျ။တဆိုင်လုံးကသူ့ကိုဝိုင်းဝန်းပိုးပန်းနေကြတဲ့ဆိုတဲ့ကောင်းပါလေးပဲပေါ့မန်ွေဖြူဟာဖားခင်လောင်းကစားသမားကြီးရဲ့အကျွေးတွေပြန်မဆက်နိုင်တာကြောင့်ဒီဆိုင်မှာအလौသမားအဖြစ်အလုံးလုံးနေရတယ်ဆိုလဲမမာဘူးဗျပြီးတော့အကျွေးမကြေသေးလို့သာတီးခံနေရပေမဲ့ဆန်ရှင်ရဲ့ထီကပားရေကပားလှုပ်တာတွေကိုအာမတန်မန်လျှော့နေရတယ်ဆိုပေမဲ့မကြေနပ်ဘူးပေါ့အဲ့ဒီချိန်မှာပဲဆိုင်ထဲကိုဆန်ဖဲရောက်လာပြီးမန်ွေဖြူကိုလာတွေ့ရင်သူ့ကိုဒီဆိုင်ရှင်ရဲ့လက်ထဲကနေပြန်ရွေးမယ်လို့ပြောလိုက်တော့မန်းငွေဖြူလဲဝမ်းသာအားရဖြစ်သွားတဲ့ဆိုတော့ဒီပုံစံကိုကြည့်ရရင်စံဖဲဟာမန်းငွေဖြူနဲ့တွေ့တဲ့ညမှာပဲမြင်မြင်ချင်းချစ်သွားသလိုမန်းငွေဖြူကလည်းစံဖဲကိုမြင်မြင်ချင်းချစ်သွားမိပုံရတယ်ဗျတော်တော်စော်ကြည့်တယ်ပဲလို့ပြောရမယ်ဒါပါတော့မန်းငွေဖြူကလည်းစံဖဲရောက်လာတဲ့အကြောင်းရင်းကိုသိရတာနဲ့တပြိုင်နက်သူစီကနေခြောက်လုံးပြုတ်တဲ့တောင်းပြီးဆိုင်ရှင်တယောက်ကိုချိန်တဲ့ပြီးတော့သူဟာအခုဆိုရင်ဘောဆန်ဖဲကတော်ဖြစ်သွားတာကြောင့်ရှင်စီမှာတင်နေတဲ့အကျွေးတွေအကုန်ကျေဆက်မယ်လို့ပြောပြီးဆာရှင်တယောက်ကိုပါးရိနာတွေရိုက်ပစ်လိုက်တော့တာပဲဆာရှင်ကမြလည်းရုတ်တရက်ကြီးတနက်နဲ့အချိန်ခံရပြီးပါးရိနာတွေရိုက်တာခံရတဲ့အပြင်ဘောဆန်ဖဲကပါဆိုင်နဲ့ရောက်နေတာကြောင့်အံ့ဩတုန်လှုပ်နေတာပေါ့ဒီလိုနဲ့ပဲစော်ကြီးဘဲကြီးဆန်ဖဲတယောက်ဟာမငွေဖြူကိုလည်းမသိရင်လို့တရထဲနဲ့ပဲအပိုင်သိမ့်ပစ်လိုက်ပြန်ပြီဆိုပါတော့ဗျာဆန်ဖဲဟာမငွေဖြူကိုယူထားပေမဲ့အရေရှိမှဆိုလို့သူ့စီမှာမထားပဲမဲတော့ရွာထဲမှာရှိတဲ့သူ့ရဲ့သတင်းပေးကိုတာပိုင်နဲ့ကိုအိုးတို့စီမှာထားလိုက်တယ်ဗျပြီးတော့သူကစနေနေ့ညတိုင်းမငွေဖြူစီလာအိမ်မှာဖြစ်တဲ့အတွက်ကိုတာပိုင်တို့ပေးစရာသတင်းရှိရင်လဲတော်တဲ့အထိလာစရာမလိုတော့ပဲမငွေဖြူစီကိုပဲပေးထားဖို့မှားလိုက်တယ်အဓိကကတော့သူနဲ့မငွေဖြူရဲ့ပတ်သက်မှုကိုတခြားသူတွေမရေးမိသေးဘူးပဲဆိုပါတော့ဒီလိုနဲ့ပဲ1928ခုနှစ်မေလ9ရက်နေ့မှာပေါ့ဆန်ဖဲစီကိုတည်င်းပေးကိုအော်ရောက်လာပြီးအထူးတည်င်းတစ်ခုလာပြောတယ်အဲ့ဒါကတော့တာကရရွာကကန်ဆဆိုတဲ့သူဟာဆန်ဖဲနဲ့မန်းငွေဖြူတို့အကြောင်းကိုဘလို့ကနေဘလို့သိသွားတယ်လဲမသိပဲသူစနေနေ့ညတိုင်းမန်းငွေဖြူအိမ်မှာအိတ်တယ်ဆိုတာအထိပါသိသွားတယ်ဗျဒါကြောင့်စုငွေ9000ယူဖို့အတွက်ကန်ဆဟာတဖက်ရွာကတိုင်းစီယာကြီးဦးကျော်တွန်းရဲ့တပတ်နှစ်ယောက်ကိုပါအကူအညီတောင်းထားတယ်ပြီးတော့ဆန်ဖက်စနေနေ့ညလာရင်ဝိုင်းဖန်ကြမယ်ပေါ့အဲ့ဒီသတင်းကိုသိသွားတဲ့ဆန်ဖက်ကလည်းညပိုင်းအရောက်မှာကန်ဆာတို့အိမ်ဘက်ကိုတနက်ကိုစီနဲ့ရောက်သွားတော့တာပဲကန်ဆာဟာသူ့လူတွေနဲ့အတူဆန်ဖက်ကိုဖမ်းဖို့ပလန်ချနေတော့မှာပဲဆန်ဖက်ကသူ့ခြံထဲကိုတနက်ဖောက်ပြီးဝင်လာတာကြောင့်တော်တော်လေးကိုလမ်းဖြန့်သွားကြတယ်ဗျအကူကြီးခေါ်ထားတဲ့တိုင်းသမားနှစ်ယောက်ကလည်းအချင်းချင်းမဟန်မှန်းသီးတော့အိမ်ပေါ်ကနေခုံဆင်းပြေးပြင်မဲ့အောက်မှာအတင်းဆောင်နေတဲ့ငနီတို့အဖွဲကအုပ်စုလိုက်ကြီးဓာတ်နဲ့ဝိုင်းခုတ်ထည့်လိုက်တာတိုင်းသမားတွေခမတိုင်းကွက်တောင်မခင်းနိုင်ပဲသူ့အိမ်ထဲမှာအသက်ပြောက်သွားပါလေရောလားအိမ်ပေါ်မှာရှိနေတဲ့သူတွေကတော့ဆန်ဖဲနဲ့ကံကြီးမောင်ရဲ့တနတ်စာမိသွားပြီးသူတို့နဲ့ပူးပေါင်းကြံစီခဲ့တဲ့ရုံစီကိုသက်ထွန်းဆိုတဲ့သူကိုတော့မတက်ပေမဲ့လို့ပေါင်ကိုတော့တနတ်နဲ့တစ်ချက်ပြစ်ထားခဲ့လိုက်တယ်ဒီလိုနဲ့ဆန်ဖဲကိုတက်ပြီးစုငွေ9000ယူမဲ့အဖွဲဟာလဲတည်တဲ့သူကတည်ဒုက္ခိတဖြစ်တဲ့သူကဖြစ်နေအကုန်ဒုက္ခရောက်သွားကြတော့တာပေါ့သူတို့ဖွဲ့တယ်အဲ့ဒီလိုဖြစ်နေတဲ့အချိန်မှာတော့တိုင်းစရာကြီးဦးကျော်တွန်းဟာ16နှစ်အရွယ်ကိုရင်လေးတစ်ပါးနဲ့တိုင်းပညာရပ်သဘောတရားတွေကိုဆွေးနွေးညင်းခုန်နေတဲ့သူတို့ဆွေးနွေးနေတော့တိုင်းစရာကြီးရဲ့အိမ်ထဲကိုစာပတ်ထားတဲ့ခဲတစ်လုံးကျလာတယ်ဗျဒ
Tane, Ujo Dunga, Kao Yubi Paji Lai De Akama, Tuzigo, San Pedro Opo Lani Bisura, Tila Yaro Rabe, Dido Koyin Lego Bian Kaimbi, Tu Yet Shuiling Widi Puet Hade, Payasin Dudo Lego Babi, Puebi Me Lodabo, Ujo Dunga, Tu Ban Sine Shuide Bisidigo, Payasin Dudo Lede, Temu Tade Sole, Mamma Bubia, Didoma, Sosava Koyin Lega, Dudo Pibia Go Gibi, Payasin Dudo Go Taga Yen, Lube Lu on Bibo, Pio Lide. ပါကြောင့်လဲဆိုရင်စံဖဲတို့အဖွဲ့သာလူတွေကိုမိသွားခဲ့ရင်ဖျားဆင်းသူတို့ကိုစစ်ဆေးကြည့်မှာကြောင့်အထဲမှာရွှေတွေရှိမှန်းရှိမိသွားနိုင်တယ်ပေါ့ဒါကြောင့်ဆင်းသူတို့ကိုယူမသွားပဲကိုရင်လေးစီအထားခဲ့လိုက်ပြီးကိုရင်လေးကနေပဲဖျားဆင်းသူတို့တွေကိုသူနဲ့အတူထားရင်ဘာမှမလုပ်ဖို့ပြောရင်စံဖဲတို့ကလက်ခံနိုင်လောက်တယ်ပေါ့ဒီလိုကိုညီလိုက်တဲ့အတွက်ဦးကျော်တုံးကလည်းသူ့လိုချင်တာတစ်ခုပ
တို့အဖွဲ့အစည်းတွေတနက်ကိုစီနဲ့အိမ်ကိုရောက်ချလာကြတယ်။ဒါပေမဲ့တအိမ်လုံးမှာအသက်16နှစ်အရွယ်ကိုရင်လေးတစ်ပါးနဲ့ဖះဆင်းတူတော်ကိုပဲတွေ့တာကြောင့်သူတို့ကဘာမှမလုပ်ဘဲအိမ်ကိုပဲမိရှို့ပြီးပြန်သွားကြတဲ့။ဆံဘဲတို့ပြန်လာနေမှာအဲ့ဒီအသက်16နှစ်အရွယ်ကိုရင်လေးကသူ့ကိုလက်ဆောင်တစ်ခုပေးတယ်ဗျ။အဲ့ဒါကတော့ရှေးခေတ်တုန်းကဓမြကြီးတွေတော်ပုံကြီးတွေယုံကြည်ကိုးကွယ်ကြတဲ့တောင်ချမ်းသာရှင်မဆိုတဲ့နတ်ဟာသူ့ကိုကိုးကွယ်ရင်ဓမြတွေကိုရန်သူတွေလက်ကနေအကာအကွယ်ပေးတယ်ဆိုတဲ့အကြောင်းနဲ့အဲ့ဒီနတ်ကိုဘလို့တင်သားရမလဲဆိုတာတွေရေးထားတဲ့စာရွက်လေးပဲ။ဆံဘက်ဟာနတ်တွေဘာတွေအယုံကြည်ရှိတဲ့သူမဟုတ်တဲ့အတွက်အဲ့ဒီစာရွက်ကိုမယူခြင်းပင်မဲ့ကိုရင်လေးကတော့တောင်ချမ်းသာရှင်မကိုခမည်းယုံကြည်သေးရမလို့ပါဘူး။ခမည်းလူတွေယုံရင်ရပြီပေါ့။အဲ့ဒါမှလည်းသူတို့အဖွဲ့ဟာတစုံတယောက်ရဲ့ကာကွယ်မှုအောက်မှာရှိတယ်လို့ထင်ပြီးကိုကိုကိုယုံကြည်မှုတွေတိုးလာမယ်လို့ပြောလိုက်တော့ဆံဖဲကလည်းကိုရင်လေးစကားကတဘာဝကြတာကြောင့်စာရွယ်လေးကိုယူပြီးပြန်ထွက်သွားတော့တယ်ဆိုပါတော့ဗျာ။ဆံဖဲတို့ပြန်ထွက်သွားပြီးခဏအကြာမှာဥကြုံတို့ပြန်ရောက်လာကြတယ်။ဒါပေမဲ့သူ့ရဲ့ဖះဆင်းတူတော်လေးကဘာမှမဖြစ်တာကြောင့်ဥကြုံလည်းကိုရင်လေးတောင်းဆိုတာကိုပေးမယ်လို့ဆုံးဖြတ်လိုက်တယ်ဗျ။အဲ့ဒီကိုရင်လေးတောင်းတဲ့ပစ္စည်းကတော့ကုန်းမောင်ခေတုံးကပြင်သစ်စစ်ဘုံမီလစ်အသုံးပြုခဲ့တဲ့ဓမြောင်ကိုအလှူခံတာပဲအဲ့ဒီဓမြောင်ကိုတော့စစ်ဘုံကြီးကစိန်ကြလုံးမြုပ်ပြီးလှုပ်ထားတယ်ဆိုပဲဒီလိုနဲ့ပဲကိုရင်လေးဟာသူ့ရဲ့ကျေသူကျွေးအနေနဲ့ဥကြော့တုံးစီမှာရှိတဲ့စိန်ဓမြောင်ကိုအလှူခံသွားတယ်ဆိုပါတော့ဗျာဒီနေရာမှာပြည်သူကြီးကိုပြောချင်တာကအဲ့ဒီကိုရင်လေးဟာနောက်တစ်ချိန်မှလူထွက်ပြီးစိန်ဓမြောင်ဆိုတဲ့နာမည်နဲ့တနိုင်ငံလုံးဖိမ့်ဖိမ့်တုံအောင်ကြောက်ရတဲ့မင်းပေါ့ဆိုးပေါ့လူမှတ်ကြီးတူအဖြစ်ရောက်ရှိလာပုံအသေးစိတ်ကိုကျွန်တော်တို့ရဲ့ channel မှာ The Guy From Mandalay စာအုပ်အချင်းကျုပ်ဆိုတဲ့နာမည်နဲ့အစအဆုံးတင်ပေးထားပါတယ်ဗျာ။သူအကြောင်းကလည်းစိတ်ဝင်စားစရာကောင်းလွန်းတာမို့နားဆင်ပေးကြဖို့တိုက်တွန်းလိုပါတယ်ဗျာ။ဟုတ်ကဲ့ဒါဆိုရင်ဇာတ်လမ်းလေးကိုပြန်ဆက်ကြရအောင်။တကယ်တော့ဆံဘက်တယောက်မန်းငွေဖြူအိမ်မှာစနေနေ့တိုင်းလာတယ်ဆိုတဲ့သတင်းကသူတို့အဖွဲ့ထဲမှာရှိတဲ့ကံကြီးမောင်ရဲ့ဦးလေးဦးတာပိုင်စီကနေသတင်းပေါက်ကြားသွားတာဗျာ။ဦးသားပိုင်ကြီးကနေသတင်းနှိုက်ယူသွားတဲ့သူကတော့မောင်မရွာစုကြီးသားမင်းမောင်ပဲမင်းမောင်ကမမြနုကိုတစ်ဖက်သက်ကြိတ်ပိုးနေတဲ့သူဖြစ်တာကြောင့်ဆံဖဲကိုအခွင့်အရေးရတာနဲ့တတ်ဖို့ချောင်းနေတဲ့သူဆိုပါတော့ဒါကြောင့်ဆံဖဲကလည်းသူ့ရဲ့သတင်းပေါက်ကြားသွားစေတဲ့ကိုသားပိုင်ကိုပါးတွေနားတွေရိုက်ပြီးအဖွဲထဲကနေနှင်ထုတ်ပြလိုက်ပါလေရောဗျာသူ့အဖွဲထဲမှာအဲ့လိုပြဿနာအရှုပ်ရှင်းလေးတွေဖြစ်နေတဲ့အချိန်တာကရရွာလေးစီမှာမင်းစီတက်သားပလိတ်အယောက်90လောက်ဟာလက်နက်ကိုတည်နဲ့ရွာတကြီးအိမ်ကိုရောက်လာကြတယ်။ဘာလို့ရောက်လာကြတာလဲဆိုရင်လွှတ်တော်မှမဲခွဲဆုံးဖြတ်ခဲ့ပြီးဖြစ်တဲ့စံဖက်နဲ့ပတ်သက်တဲ့ရွာတွေကိုဒံငွေတက်မယ်ဆိုတဲ့ကိစ္စကြောင့်ပဲ။တာကရရွာလေးကိုဒံငွေ665ကျပ်တက်ခံလိုက်ရတာကြောင့်စံသုံးတင်းဝင်တအိမ်မှ3ကျပ်ပဲပေးရတဲ့ခက်ဆိုတော့သူတို့ရွာလေးအတွက်665ကျပ်ဆိုတာနည်းတဲ့ပမာဏမဟုတ်ဘူးပေါ့။ဒီတော့ရွာသားတွေကလည်းတချို့ကစံဖဲကိုချိန်ဆကြသလိုတချို့ကလည်းဒံငွေရိုက်ဖို့လွှတ်တော်မှာအစိုးတင်သွင်းခဲ့တဲ့ဝန်ရင်းနယ်သားရှုစလေရအမတ်မင်းဥငွေဟုံကိုချိန်ဆကြတာပေါ့ဥငွေဟုံဟာလွှတ်တော်အမတ်ဖြစ်သလိုသူနေတဲ့ဒိုင်းကောင်းရွာမှာလည်းတရွာလုံးဘသူမှမလှန်ရတဲ့ကြီးကြီးတဲ့ချမ်းသာတဲ့တထေးတူဆိုလဲမမားဘူးဗျဒီတော့အမတ်မင်းနေတဲ့ရွာကိုဘသူမှမထီဝန်ဘူးဆိုတဲ့အနေထားမှုရွာရဲ့လုံခြုံရေးကလည်းရော့ဒီရော်ရဲပဲဆိုပါတော့ဒီနေ့မှာတော့ဒိုင်းကုန်းရွာမှာရှိတဲ့အမတ်မင်းကြီးဦးငွေဟုံရဲ့အိမ်ကို
Sanpero Boyha, the Nagozi net, and lay yaw la jade. Sanpero yaw la manadio. Ain't that weha? Kaleru chibu biayayin. Duro go de mia dine varello, or the rebia. Tajame, Ungwe honga dunet, Joalariha. Do me the Nagozi net yaw la jayin. Sanpero Pueco, why not bo? Depend at the pet. Nay, I think you tie in. A chain, genie jade. Sanpegaro is a zebe. Ain't bogo dead wajin. Ungwe hong yet megan the dajigo. Depend on it do. Joda banza, shy point, eh? Adi chema, Jodarega dioga. Do me the net. Ganji mongo, slampi dajo. Ganji mong let all that wabi. Pian bi damo. Do you alone the net danwe? The old owner, boilo yai dware, so what of ya? Sanpega let chema sign obe. Megan did that egg, shooting with a gong longo. Gone a ted danger tell I be. Pian so la jarabo. Pian so de niamale. Duro sabanga season tada die. Ain't see you bega. Game bone winnied it. San Pedro Luriha. And now gani babbia da jow. Jwadare le. Wayondonga, pinny jarabo. Dio. Adi a chain ego quing all you be. San Pedro le. The Nedwin a chowlan be kayen. A tea kai machibe. Twabi lum yaw, dojare suwarabia. Sakan yang de kama, a de bisidi a gong longo. Say inga and goche gongzi alai bi. A poe dega lude gole quay we be the loo. Dan yai can't hire it. Tagra yuadu yuadare gole, be like da jow. Shuadare kamia, one da lumuso, pinny jarabo. Along a sin bibi pietuabi met. San Pedro poe de ma, pietana de hoo, bolare. A ragaro, say inga and goche gong ha. Duro poe de gang way de go. A lue don't da lo de so de, kaysabe. Dajon san pega. Go Chigongo, sing me like dog. The cabe, we the town she are guani be. Chigongo rangale, lama jab yaw dwarelo, beyond the air. San Pegale, all that was all met. Say go beyond tame be. A poet are ye shame, my bear. Go Chigongo, Bana ye muniagani, pecha like be. Dama a poet when she bet Tom Hello, some chair like Debia. The ghetto, a poet emma so yen. San Pe a jenny don't look up. Go Chigong and Ganis so in le, mamma boo bo. Go Chigonga. Bajang dilo loya de lesura go, dijin lo. Ne out here she de a chema, made a bo. Diroma be, Chigong ye jena de a kesaga, bola rebia. Nagaro, Chigong deo, deo was ze yi de ma. A poet adi a duet. Jacob be city, where chanido. Ze de ga, lanja le de kuma. Leba di mamia yin ye, should be so the chingo. See why lie so yin. Down yon sa down need a mingle go, do it a yare. Chigong ha, adi a dango, de chama me debia. Bajang le so yin. Adi adan banjinga, tu de chiare, miazo de gomale, adan molo, eh? Dido, duale, lujarema, a dento huji like dog, dangwe little longo be macha. Sina wala yin, the chain so dong yan need it, miago, duile yarabe. Bido le miaha, go win jem margin, nebia. Adi pigo miena yare chigonga, jin den nidwabi. Bama sinam nidobe, miago din be pade. Bido be machin need a dangwe go let lumbi yin. Ludwe go le. A damn mount of the Bima, go in Jemajin and Yago, boy to be a bean twelaga like Dorabo. Adi Kango Payara, the Gago Genesia Dibia. Chigonha, Yago Sado and Kugo call like a yen. Bajan Dilo Pia de Lesura, Mamian Girabo. Giroma, Yaha, go Chigon a dubi noma. Yane Udan and Yada go unga, Pomana and Pimia, Pilare. Biro Udan and Galet Davy, same Bogi Gale, long as I go, Mapiani. Dugale go when you nemo. Menemi pit. Galo gale sim a birobu. Dido same boge ga. Nyago, pure when my shida do a di a matabi. The charm menemi de lane, a sartobi, garba de de. Adi menemi gale mason, a juli gale too so do. Same boge le, sagongwe be, dumyazate, neza like gayade a pit, shaldwarabo. The name are, same boge ga, shamedin be masadwa gane yen. Show de ono do your biabi, de son dwade. Dido, Jushin ega, Pio Machida, Miazi gula be, Tabubu loni jadlo, Ancient Gale, Dugo Maji Budora jow, Singing in net, Twala gay yen, a coolo boa yawny yashar as Warovia. Chigongale, Yaya Pidugo Dido, do net do court hajime met, do I let the die? They mean Nakawama, Lanshawni yada do Pieda jow, Miago doka mabido be, Shangon Bianyan edit, do yasanago, Pizzi be like a bot. Yaha. A sagrega, Jango, Bianjin be met. Landi Michido, Mabiana in Azule, Mamma Buvia. Adi Marin Chiganga, Landi Edi Magabe, Tu Wizu dega, we don't know Naya again. A poet adi by net. Passan Tong Shia Huba, the car I tape be like there. Dilonebe Poema,
ချစ်ကောင်းငွေဘုံးတဲ့ကိစ္စပေါ်လာတယ်ဆိုပါတော့ဗျာ။ဒီတော့ဆန်ဖက်ကလည်းသူ့ကိုယ်သာဒီအကြောင်းတွေပြောပြရင်တတ်နိုင်သလောက်ကူညီမှဖြစ်ပြီးအခုလိုမျိုးဖြစ်စရာမရှိဘူးလို့ပြန်ရှင်းပြတာပေါ့။ဒါပေမဲ့အခုတော့သူဟာအဖွဲရဲ့ခေါင်းဆောင်ဖြစ်နေတာကြောင့်ဒီလိုမှမလုပ်ရင်အဖွဲသားတွေရဲ့မယုံကြည်ဖြစ်မှုကိုခံရမှာဘူးဗျ။ဒီလိုနဲ့ဆန်ဖက်တို့အဖွဲတွင်းကအထင်လွဲမှုကိစ္စလေးတွေဖြစ်ပြီးလို့အေးအေးဆေးဆေးဖြစ်မကြံတော့ပြဿနာကြီးတစ်ခုကပေါ်လာပြန်တယ်။အဲဒါကတော့သူတို့အဖွဲထဲကနေထုတ်လိုက်တဲ့ကိုသားပိုင်ကနေမှတဆင့်ဆန်ဖဲတို့စကန်းနေရာကိုစစ်ပလိတ်တွေတိသွားတာကြောင့်ပဲဆိုပါတော့မေဂျာမက်ဂရီကာဆိုတဲ့သူဟာဆန်ဖဲကိုဖမ်းဖို့အတွက်စစ်သားအင်အားတရာကျော်နဲ့မိမျိုးကနေတာစီအထိရောက်ချလာတာဗျပြီးတော့ဆန်ဖဲတို့အဖွဲကနေထုတ်လိုက်တဲ့ကိုသားပိုင်ကိုဖမ်းဆီးစစ်ဆေးပြီးသူ့စီကနေမှတဆင့်ဆန်ဖဲရဲ့ဒီနေရာကိုတိသွားကြတော့တော်နေပြီးရှာကြတာပေါ့သူတို့အဖွဲတွေအဲ့ဒီလိုစီစဉ်နေတော့မှာပဲဆန်ဖဲတို့အဖွဲတွေကထုံးလူဆိုတဲ့ကောင်လေးဟာသူ့အမေဆုံးလို့ရွာခဏပြန်ကျင်နေဆိုပြီးလာခွင်တောင်းတယ်ဗျထုံးလူဆိုတာဆန်ဖဲနဲ့တရွာထဲသားချင်းဖြစ်တာကြောင့်အဖွဲသုံးဖို့ရံပုံငွေတွေကနေငွေ1000ထုတ်ပေးလိုက်ပြီးသူ့ကိုယ်တိုင်အာသုဘလိုက်ပုံမယ်လို့ပြောလိုက်တယ်ဒီလိုနဲ့ပဲဆန်ဖဲငနီကန်ကြီးမောင်ငတေနဲ့ထုံးလူတို့ဟာမဲတော်ရွာဘက်ကိုမြင်းကိုစီနဲ့ခီးဆက်ကြဖို့ဖြစ်လာတာပေါ့သူတို့တွေရွာရောက်ပြီးလို့မကြခင်မှာပဲပလိတ်တွေဟာဆံဘဲကိုခြေရခံမိသွားပြီးရွာထဲကိုမဝင်သေးပဲရွာမွန်သားတရားပင်မှာကင်းပုံဝင်နေကြတယ်လို့သတင်းရလိုက်တယ်။ဒါပေမဲ့ဆံဖဲကတော့ခေါင်းအေးအေးထားစဉ်းစားပြီးညနေနေဝင်ရွာလောက်မှပြန်ဖို့ပြင်ဆင်လိုက်တယ်။အပြန်လမ်းမှာလဲဆံဖဲငတိနဲ့ထုံးလူကရွာကစီစဉ်ပေးလိုက်တဲ့နွားလဲနဲ့ပဲသူတို့ကင်းပုံဝင်နေတာကိုမသိဟန်ဆောင်ပြီးခက်တီတီနဲ့တရားကိုဖြတ်မယ်ပေါ့။အနာနီလာမှသူတို့ကလက်ဦးမှုအရာယူပြီးဒီကောင်လေးကိုတနက်နဲ့ပြင်မယ်လှုပ်ထားတယ်။ကန်ကြီးမောင်နဲ့ငနီကတော့လှဲနဲ့မလိုက်ခဲ့ပဲ။တော်စက်ကနေပတ်သွားပြီးပလိတ်တွေကိုအနောက်ကနေစော်မယ်ပေါ့ဗျာ။ဒီတော့အစည်းအဝေးတိုင်းမဲ့သူတို့ကလှဲနဲ့ရွာမွန်သားတရားကိုဖြတ်တဲ့အချိန်အနီးနားရောက်လာမှကင်းမုံဝင့်စောင့်နေတဲ့ကောင်လေးကိုတနက်နဲ့စပြီးပြစ်တော့တာပဲ။ဒီတော့စကလေးကကင်းမုံဝင့်နေတဲ့ပလိတ်တွေကလည်းအုပ်စုကြီးလိုက်စုံကြီးဝိုင်းလောင်ကြတာပေါ့။ဒါကြောင့်ဆန်ဖဲလဲခံပြစ်နေရင်နွားလဲကိုအတကုံမောင်းပြေးလိုက်တယ်။အဒီလိုမျိုးပလိတ်တွေကဆန်ဖဲပါတဲ့နွားလဲကိုမဲနေတုံးမှာပဲ။တောဆက်ဘက်ကနေပတ်သွားပြီးပလိတ်တွေနောက်ကျောက်ရောက်နေတဲ့ငဏီနဲ့ကန်ကြီးမောင်ကတနက်တွေနဲ့ဒလဆက်ပြစ်ခတ်တာကြောင့်ပလိတ်တွေလည်းသူတို့ကိုအုပ်စုလိုက်ကြီးအဝိုင်းခံရပြီထင်ပြီးဆန်ဖဲတို့နွားလဲကိုအေးမလုပ်တော့ပဲ။တောဆက်ကိုပဲပြန်ပြစ်ကြတာပေါ့။တကယ်တော့တောဆက်မှာငဏီနဲ့ကန်ကြီးမောင်တို့နှစ်ယောက်ပဲရှိပေမဲ့လက်နိုင်တမ်းမီးတွေအများကြီးယူလာပြီးတစ်ပင်နေမှာကျိုးနဲ့ချီချိတ်ဆဲထားတာကြောင့်ပလိတ်တွေကလူအများကြီးရောက်လာတယ်လို့ထင်သွားတာဗျဒီလိုနဲ့ပဲဆန်ဖဲတို့တောပုံအဖွဲတွေဟာပလိတ်တွေစောင့်ပြီးကင်းပုံဝင်နေတဲ့ကြားကနေနောက်တစ်ချိန်လွတ်မြောက်သွားပြန်ရောဆိုပါတော့ဗျာနောက်တစ်နေ့မှာတော့သူ့ရဲ့သတင်းကိုဗန္ဒူလသူရိယမြမအလင်းပညာအလင်းသတင်းစာတွေရဲ့ခေါင်းကြီးပိုင်းမှာဝေဝေဆာဆာကိုဖော်ပြခံရတာကြောင့်ဆန်ဖဲတယောက်နာမည်တွေကြီးတဲ့ကြီးနေတာပေါ့တကယ်တော့သူတို့အဖွဲ့ရဲ့ဒီနေရာကိုတည်င်းပေးလိုက်တဲ့သူကမောင်မဆဲကန်ရွာလူကြီးရဲ့သားမင်းမောင်မြဆံဘဲကလည်းဒီတည်င်းကိုသိသိချင်းမင်းမောင်သွားနေကြလမ်းမှာတယောက်တည်းစောင့်နေလိုက်တယ်။ခဏကြာတော့မင်းမောင်ကစပိန်လေးနဲ့ရောက်လာတာကြောင့်ဆံဘဲကလည်းတားပြီးသူ့ကိုဘာလို့ဒလန်လောက်ရတာလဲလို့တဲ့ပဲမေးလိုက်တာပေါ့။ဒီတော့မှမင်းမောင်ဟာလည်းခမည်းကိုတတ်ချင်လို့လို့ဖြေပြီးဆံဘဲကိုစပိန်နဲ့အတူရောတွန်ထဲလိုက်တယ်။ရုပ်တရက်မှုလူကောင်သေးတဲ့ဆံဘဲကစပိန်နဲ့ပြိမိပြီးမထားနိုင်တဲ့အချိန်မင်းမောင်ကအသင့်ပါလာတဲ့ဓာတ်နဲ့အပေါ်ကနေဇက်တိုက်ခုတ်တော့တာပဲဒါပေမဲ့ဂျားထဲမှာစပိန်ကခံနေတော့ဓာတ်ချက်တွေဟာအသက်အန္တရာယ်ဖြစ်လောက်အောင်မဟုတ်ပဲရှက်ထိပဲထိတာပေါ့ဒါပေမဲ့ပြဿနာကဆန်ဖဲရဲ့ခါးကြဲတဲ့က6လုံးပြူးတနက်ဟာစပိန်နဲ့လူနဲ့ပြိမိနေတာကြောင့်ရုပ်တရက်ဆွဲထုတ်ဖို့မလွယ်ဘူးဖြစ်နေတာပေါ့ဆန်ဖဲတယောက်အဲ့ဒီလိုဘေးကျန်းနံကျက်ဖြစ်နေတဲ့အချိန်ငနီလုံးဖိနဲ့ငပေတို့ရောက်လာပြီးမင်းမောင်ကိုတနက်နဲ့ဝိုင်းပစ်တာကြောင့်မင်းမောင်ခမရကြီးစံရဗရဘွားနဲ့သေပါလေရောလားဆံဘဲလဲသူများကိုစင်းရင်သွားချင်တာကိုတိုင်းပြန်မသေးခဲ့တာပဲကံကောင်းတယ်ပြောရမှာပေါ့မင်းမောင်ရဲ့ကြီးစံရဗရဘွားနဲ့သေနေတဲ့အလောင်းကိုဒါစီဂျွန်ကယုံမှာထားထားတော့ပလိတ်တွေနဲ့ကိုသားပိုင်တို့ကလည်းမျက်စိမျက်နှာပြည့်နေကြပြီကိုသားပိုင်ကလည်းအခုလိုဒလန်အဖြစ်လောက်ကင်နေတာကြောင့်ဒီနေ့ကျရင်ဆံဘဲကလည်းသူ့ကိုမင်းမောင်လိုမျိုးတက်ပြစ်လိမ့်မယ်ဆိုပြီးတွေးရင်ခြောက်ချားနေတာပေါ့ဒါပေမဲ့အခုမှတော့ဘာမှလုပ်လို့မရတော့ဘူးသူ့သတင်းပေးလိုက်တာကြောင့်
Sampero pue, sakancha ya ne yako. Pele in ate ya laune, why me met. O yodo, pazuma machido bubo. Dido go da bine, so no you udan ye kainse mujo. Sampero puelega, do do gandhi mongo, sadwebi. See yombo, pielare. Palo lezo ye, a coche ma, pele do lo anidaga. Sampere diga lu yonego, do rube bao, lopo webo. Sampana blade, edilu pinidoma. England go queen at bianware. Mr. Dureha. Yamabigo, Janyala, Rebia. To Bianyala la Jimabe. Tabia do ya treni gojaro. Mayonjina no, Pini Sharabo. Dear Beladriha, Mr. Durego Corby. Turuha, Sampego, Pambo, duet. Be there yo. Sit da gaba. A two da poet poet abbey. Tabamabi, Mubia Sanya. Nancy Belay poet in it. Bubambi, Nay no melo, Mr. Durego, Biobiade. The yellow Sambeda, Tugo Sadwell again, and Yan Campbell, Pompia Kainabo. Mr. Dre Bianabi cannot jam out. Sit daga a yashirine, so not a poetiha. Jedana, dejati, debia. And I got up. Sit a bega ludiha. Samego panum amido. Massimasai. Mangwe pugo, a choked sweater a jome, so baro. Mangwe puma, babi mamashi benet. Sampego pamialu. Tugo panesura. Sit da ya, debia machine, loya pidebian. So not a poeti goba. Bonjo be loda jo. Tudo a chinchin, sagamia jarabo. Samagale, two job, man with you choked a yard at a jungle at the yaw. Do ye mweda pay, Mr. Drago, lose your net a goony dumby, man with you go, a makane, to be kind like that. Tayo, Mr. Dre, a goony nebe, man with you le, choked a gani, bianbi, lulagate, so what of ya?